Hello, my friend. Ah, just now we do Amma. Hello, then. See you next. Just now, just now. Mania, can you say it? No, too late. Too. Just now, here, here, here. Too late. Too. You there? You. You there? You. Here, here, here. No. Oh, me online can you say it? But that's not. That's not. Just now, just now. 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 Just ดีกองซ่าเกยดีกองซ่าเกยดีกองซ่าเกยดาพี่เลยดีกองเนี่ยเวดีกองซ่าเมยอมดีกองเนี่ยเวซ่าชิเกยดาเมเนี่ยเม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 เนี่ยเวซ่าชิเกย
ဘလို့ပဲထွက်လာထွက်လာကျောင်းအနေနဲ့ကျောင်းတော်လိုင်းပြည်သူနဲ့ကျောင်းတော်လိုင်းတပ်ဖွဲ့တွေကတော့ရှေ့ဆက်သွားမှာပဲဟိုဆိုတာအဲဒီစစ်တပ်ကပေါ့နော်အချမ်းဘက်စစ်တပ်အနေနဲ့ပြည်သူလူထုရဲ့ရှေ့မှာလုံးဝလက်နက်ချပါပြီအရှုံးပေးပါပြီဒူးထောက်ပါပြီဆိုတော့ရလက်မျိုးမထွက်မချင်းအောင်ကျောင်းကဆက်သွားရမှာပဲဘာလို့လဲဆိုတော့ကဒီကောင်းနေမကောက်ဒီကောင်းနောက်လိုက်တွေရောအဲအဲ့အဆင့်တန်းအထိရောက်နေတဲ့သူတွေမှာရောပေါ့နော်ပြည်သူပေါ်မှာစေနာထားတဲ့ကောင်းတကောင်းမှမတွေ့ဘူးတကောင်းမှမတွေ့အဲ့ဆိုတော့ဟိုကျောင်းအနေနဲ့ကျောင်းရဲ့တော်လည်းကြီးမတ်ချက်အတိုင်းပဲရှေ့ဆက်သွားရမယ်အဲသွေးကွဲလို့မရဘူးကျောင်းအာယုံနေလွဲလို့မရဘူးပြီးရင်ဆက်ပြီးတော့ဒီဇိုင်းမမတ်ဆက်စ조사ဖို့တော့ပို့ပြီးတော့အရေးကြီးလာပြီပေါ့နော်စစ်တပ်ကလည်းနှီးမျိုးစုံတုံးပြီးတော့ဒီဘက်တော်လည်းအဖွဲ့တွေကိုဖြုတ်ခွဲဖို့조사နေရရှိတော့ပေါ့နော်ဟိုအဲ့တော့အဲ့ဥစ္စာနဲ့ပတ်သက်လို့ပေါ့ဟိုကျွန်တော်နဲ့အမြင်သဘောထားတူရဲ့လားဟိုအဲ့နဲ့ပတ်သက်လို့ပြောရရင်ဒီလေဟိုဟိုပထမဆုံးဖြစ်စေချင်တာကတော့ပြည်သူတွေဒီတည်င်းကိုအရင်ဒီတည်င်းနောက်ကြီးကိုအရင်လိုက်မသွားပါနဲ့ဗောနော်လိုက်မသွားပါနဲ့ပထမဆုံးတစ်ချက်ပြောချင်တာအဲ့မဟုတ်ဘူးအဲ့ဒါကျွန်တော်တို့မနေ့ကအဲ့တည်င်းကိစ္စတင်တဲ့ချိန်မှာပြည်သူရဲ့သဘောထားကလုံးဝပြတ်သားပြတ်သားလုံးဝအဆုံးထိပဲအဆုံးထိပဲဘယ်ကောင်းလာလာဗောနော်ဟုတ်တယ်အပြည့်သူကအထာတင့်နေပြီကွာအဲ့ကိစ္စကိုပြောချင်တာလေအခုအဲ့တော့ကိုကဒီ channel မှာပဲကိုတစ်ခါပြောခဲ့မှုတဲ့ဇာတ်ကားလေးရှိတယ်ဘာလဲဆိုတော့မင်းအောင်လည်းညီလေးပြောလို့ကိုရကဒီလိုအဆုံးမသက်စေခြင်းသက်စေခြင်းအဆုံးမသက်စေခြင်းဘာလဲဦးခုံးကားရဲလို့ဟိုတခါပြောဦးတယ်ဦးခုံးကားရဲလို့အနည်း1000အသက်ရှိတဲ့ဆေးလို့အနည်း2000အသက်ရှိတဲ့ဆေးလို့သူ့ကိုတိုက်ထားခြင်းတာတိုက်ထားပြီးတော့မှသူ့ကိုဒီပြတိုက်ထဲမှာထားထားမယ်ထားထားပြီးတော့ဟိုလက်နဲ့ရိုက်မယ်ဆိုရင်ဘလောက်တစ်ချက်ကိုဘလောက်ပြန်လဲထူအောင်အတွက်ရံမဝင်ရှောင်းပြန်လဲထူအောင်ရံမဝင်လက်နဲ့ရိုက်မယ်ဆိုရင်ဒရွေးနဲ့ထွေးမယ်ဆိုရင်ဘလောက်အဲခြောင်းနဲ့ကန်မယ်ဆိုရင်ဘလောက်ခြောင်းနဲ့ကန်မှမှ तू အစားသားခွဲတောင်းမယ်မျက်နှာကိုကန်ပါလားခန္ဓာကိုကန်ပါလားအောက်ပိုင်းကိုကန်ပါလားအဲ့လိုမျိုးအဲ့လိုခွဲထားပြီးတော့မှအဲ့တော့ဟိုမင်းအောင်လည်းဒီလိုမျိုးအဆုံးသက်အဆုံးမသက်စေခြင်းဆိုတော့စိတ်ကတော့အားလုံးမှရှိရဘာလို့ तू စားခဲ့ရဇလန်ဟုတ်တယ်ဟုတ်တယ် तू ကိုယ်တိုင်အဆုံးသက်ရမယ်ဟုတ်တယ် तू ကိုယ်တိုင်ပြည်သူကိုပြန်တောင်းမယ်ပဲပြန်တောင်းမယ် तू ကိုယ်တိုင်သူ့ရဲ့ဟိုဘယ်လိုပြောရမလဲသူရဲ့လုတ်ခဲ့တဲ့အကြောင်းအရာတွေကိုမူတည်ပြီးတော့တာဝန်ယူရမယ်တာဝန်ယူရမယ်သူပြစ်တဲ့သူခံရမယ်ခံရမယ်ဟုတ်တယ်အဲဒါကပထမတစ်ပိုင်းပေါ့နော်နောက်တစ်ချက်ကျတော့ဟိုမနေ့ကဒုလောဒုလောတရင်တွေထွက်တဲ့ဟာကဟုတ်ပြီအဲ့လိုဖြစ်ခဲ့ရင်တော့မှပဲအဲ့လိုဖြစ်ခဲ့ရင်ဒီချိန်တို့ကြင်ညာသိမယ်ဟုတ်ဟုတ်ကျွန်တော်တို့တော့ပြည်သူကိုငဲခွက်ပြီးတော့မှမင်းအောင်လိုက်တော့ကျွန်တော်ဒီလိုလုပ်လိုက်ပါပြီအဲစေနာရှိတယ်ဆိုရင်နော်စေနာရှိတယ်ဆိုရင်ကျွန်တော်ပြည်သူကိုငဲခွက်တဲ့အတွက်အဲ့တော့ကျွန်တော်တို့ဒီပြည်သူနဲ့တသားတည်းသွားမဲ့စစ်သားတွေဖြစ်ပါတယ်ဆိုပြီးတော့မှထုတ်ဖို့ပြောကြားလာလိမ့်မယ်ပေါ့နော်ဒါပေမဲ့ဒီနေ့ဒီချိန်ဒီအခုချိန်ဒီကထုတ်ဖို့ကျွန်တော်လည်းစောင့်နေတာအခုချိန်ဒီမထွက်လာထုတ်ဖို့ပြောကြားခြင်းရမရှိဘူးဒါ
အခုကိုတို့ပြောတဲ့အချိန်ကြီးပေါ့နော်နောက်မှထွက်လာရင်တော့မတက်နိုင်ဘူးပေါ့နော်ဟုတ်ပါအဲ့ဒါတော့မသိဘူးပေါ့အဲ့တော့ဒရင်းနေတော့တက်နိုင်တယ်တော့လိုက်နေတာပေါ့နော်ဟိုအတီမပြုတ်နိုင်သေးတဲ့အချိန်တွေကိုရောက်နေအဲ့တော့နောက်တယောက်တက်လာရင်လည်းလူပဲလဲသွားတာစနစ်လဲသွားတာမဟုတ်ဘူးဟုတ်ဘူးဟုတ်တယ်တူကစနစ်လဲတာကိုလိုချင်တာဟုတ်တယ်အဲ့တော့စနစ်ကိုပြိုလဲဖို့အတွက်တိုက်နေတာဖြစ်တယ်လူပြိုလဲဖို့အတွက်တိုက်နေတာမဟုတ်ဘူးမဟုတ်ဘူးဟုတ်တယ်အေးအဲ့ဒီအတွက်ကိုအာလူပြိုလဲမရောက်နိုင်မရှိတော့မရောက်နိုင်အဟွာဖြစ်သွားရင်ရောတခုခုဖြစ်ပြီးတော့မှတဲ့ဟာအတက်တွေပါဖြစ်ပြီးတော့ဟိုအတက်တွေဆုံးသွားရင်ရောနိုင်ငံကြီးပါထူပါဘာမှမထူဘူးသူနောက်ကနေထပ်ပြီးတော့မှတောက်နေရတောက်လျှောက်ဒီစောက်ကျင်နေရရှိနေတာဟုတ်တယ်အဲ့တော့ကိုတို့ကစနစ်လဲသွားတဲ့အချိန်ကျမှလက်ခုပ်တီးရမှာဒီချင်းလက်ခုပ်တီးရမယ့်အချိန်မဟုတ်ဘူးဆိုတဲ့ဟာလေးကိုပြောချင်တာပေါ့နော်အဲ့တော့သတင်းတွေကလည်းဝီဒီဝါဒတွေကြားနေရတယ်အဲ့အတွက်ကျွန်တော်တို့အရင်လဲမပြောပါဘူးအရင်လဲဟောင်ဖြစ်ဘူးကျွန်တော်ကစနစ်လဲဝါဒကိုဆက်လုပ်ဖို့ပဲဟုတ်တယ်စနစ်လဲအောင်ပဲကျွန်တော်တို့ဆက်လုပ်ရမယ်လို့ပဲပြောချင်တာပေါ့ဒီလေပြီးရင်ဒါတော်လိုင်းတက်ဖွဲ့တွေရဲ့သတင်းစကားတွေပေါ့နော်ကျွန်တော်အဲ့အကြောင်းဖြစ်တဲ့အချိန်မှာအဲသူတို့နဲ့လည်းပြောကြဆိုကြတဲ့အချိန်မှာအဲသူတို့ကဘာဘာဖြစ်လဲဆိုတော့ဟာကျွန်တော်တို့ကအဲ့လိုတော့မဖြစ်စေချင်ဘူးကျွန်တော်မင်းအွန်လိုင်းနဲ့ပဲကျွန်တော်တို့ကလုံးလုံးချင်းတော့အကောင့်နဲ့လောက်ရတာအဆင်ပြေတယ်ပေါ့နော်ပြီးရင်အဲ့လိုအဲချို့ပိုင်းနေမှာပေါ့နော်ဒီကောင်လှုပ်တဲ့ဟာတွေကကိုပဲသူ့လိုသူပြန်ထိနေတာကြီးဟုတ်တယ်ဒီကောင်အယူထားပြီးလှုပ်တဲ့ဟာတွေပေါ့နော်ဟုတ်တယ်အဲအကြောင်ဒီကောင်ညံမမီလို့ဖြစ်နေတဲ့သူတို့ဘက်ကပြဿနာတွေကဒါအများကြီးရှိတယ်ပေါ့နော်အဲအကြောင်မလို့အဲဒီကောင်ဆက်ရှိနေတာကိုပဲကျွန်တော်တို့ကပူတော်သဘောကျတယ်ပေါ့နော်ပြီးရင်လည်းဟိုပေါ့certificate ပေးစရာမလိုတဲ့ထောက်ဖို့အကြီးစားဒီကောင်ပဲရှိတယ်ပေါ့နော်အဲ့လိုမျိုးဒါတော်လိုင်းတက်ဖွဲ့တွေရဲ့အမြင်ကလည်းအဲ့လိုပေါ့နော်အခုဆိုရင်ဒါမင်းအွန်လိုင်းနဲ့မင်းအွန်လိုင်းကိုတိုက်ရတာတော့မှပျော်ပေါ်နေတဲ့အဖွဲ့တွေအများကြီးဖြစ်လာပြီပေါ့နော်အဲ့ဒါကြောင့်အဲကျွန်တော်ဒီဟာတွေလောက်ကိုတော့ကျွန်တော်ဘယ်လိုပြောမလဲအဲခုနလိုပေါ့သူကတော့အဓိကလုတ်ခဲ့တဲ့ကောင်ဖြစ်တယ်ဒါပေမဲ့သူပျောက်ပွေသွားတယ်ဆိုရင်တော့မှဒီစနစ်ကြီးမပြိုလဲသေးဘူးဆိုရင်ကျွန်တော်ဆက်သွားရမယ်တော်လိုင်းခီကရှိနေသေးတယ်ပေါ့နော်အဲ့တော့ကျွန်တော်အဆုံးထိတော့ဆက်ပြီးတော့ပြင်ကြမှာရမယ်ပေါ့နော်အဲနောက်တစ်ခုကတော့ဒါကဘုံကဒါကျွန်တော်အရန်သဘောကျတယ်ဖြစ်စီခြင်းတဲ့ဟာလေးတစ်ခုပေါ့နော်အဲ့ဒါပါလဲဆိုတော့ဒါလာရှိုးမှာရမခပါပေါ့လာရှိုးမှာကျွန်တော်တော်လိုင်းတက်ဖွဲ့တွေကဒီနန်းစီဒီယန်နေအိမ်တွေကိုချိတ်ပိတ်ချိတ်ပိတ်တယ်သူတို့ဌာနဆိုင်ရာနေရာတွေအကုန်ချိတ်ပိတ်တယ်ပေါ့နော်ချိတ်ပိတ်တယ်သိမ့်နေဘူးကသိမ့်ပြီးကျွန်တော်ဒါစီဒီယန်ဝန်ထမ်းတွေနဲ့အစားတို့ပြန်လဲခန့်အပ်မယ်ဆိုတာမျိုးလုပ်တယ်အဲပြီးရင်ဒါတရားရေးမှန်နိုင်ပေါ့နော်ပြန်တည်ဆောက်နေတာရှိတယ်အဲတရားသူကြီးတွေပေါ့နော်အဲကျွန်တော်ဒါပြည်သူကလက်ခံနေဆိုတော့အဖွဲ့မျိုးတွေကိုသူကနေရာပြန်ပေးပြီးတော့ဒီနေရာတွေမှာပြန်ပြီးတာဝန်ထမ်းဆောင်စီဖို့အတွက်ပြုလုပ်လာတာရှိတယ်ပေါ့နော်ရှိရောအကျောင်းကဂျင်းနဲ့တယ်ဘာလို့လဲဆိုတော့ကနန်းစီဒီယန်အနေနဲ့မှာစီဒီယန်နေစပြီးတော့စီဒီယန်လုတ်တဲ့အချိန်မှာဟားတိုက်ပြီးတော့လောင်ရီခဲ့တဲ့သူတွေအများကြီးရှိတယ်ဟုတ်တယ်အများကြီးရှိတယ်အဲနင်တို့ကိုဘယ်သူကတွားခိုင်းလို့လဲအဲနင်တို့အခုဒုက္ခရောက်နေရတာပျော်လားလို့အဲအဲ့လိုမျိုးပေါ့နော်ဟိုနင်တို့အခုလိုမျိုးထွက်ပြေးနေရတာအဲပျော်ရဲ့လားပေါ့နင်တို့ရွေးချယ်တဲ့လမ်းပေါ့အဲ့ဒါအဲ့တော့နင်တို့ထိုင်နေနင်တို့ကန်ဆိုပြီးတော့အာကျွန်တော်စီဒီယန်နေဝန်ထမ်းတွေကိုပေါ့နော်ဌာနဆိုင်ရာဝန်ထမ်းတွေအကုန်လုံးကိုအဲဒီကြံနေခဲ့တဲ့ဒီနန်းစီဒီယန်တွေကပြောချဆိုကြရရှိရဟိုကအခုပြန်ပြီးတော့ဝစ်လေနေရပေါ့သူတို့နေရာတွေကိုချိတ်ပိတ်ပြီဆိုရင်ကသူကပြေးရပြီပေါ့ကပြေးရပြီပြီးရင်သူတို့အကူပါလေသူတို့ယုံကြည်ပါလေဆိုတော့စစ်တပ်ကြီးကသူတို့ဘာမှမကူနိုင်မကင်နိုင်ဘူးသူတို့ကိုယ်တိုင်တော့ပြေးရတော့ရှိရအဲကြောင့်အခုကြံခဲ့ပါလေဆိုတော့သူကလည်းမရှိသလောက်ရှားတယ်အဲရှိနေရဆိုရင်တော့ပုံနေရတဲ့အထင်သာဖြစ်သွားပြီအဲ့ဟာတွေကဒါဝစ်တယ်လို့ပြောရမှာပေါ့ကျွန်တော်အရင်တော့စီဒီယန်နေကိုတကယ်ကိုပေါ့နော်ကို့အသက်အန္တရာယ်အတွက်ဟိုလွတ်မြောက်မယ်ထင်တဲ့နေရာတွေကိုတကယ်ဝစ်ထဲကိုတစ်ခုနဲ့ပြေးရတဲ့အဖွဲ့လည်းရှိတယ်အချို့ဆိုရင်အရှိသမျှဟာလေးတွေဒါရောင်းချပေါင်းတယ်အချို့ဆိုရင်အိမ်ဒီပါချိတ်ပိတ်ခံရအချို့ဆိုရင်ဝင်ဖန်းတဲ့ချိန်မှာလုံးဝတည်တည်လေးလွတ်မြောက်သွားတာပေါ့နော်ဟိုဘာမှကိုမပါလာဘူးဟိုမှာတည်လားဘဝကိုလုံးဝအစ်စ်ကနေပြန်ဆရတဲ့အဖွဲ့ရှိအဲ့အဖွဲ့တွေအခုချိန်ကြီးကြံ့ကြံ့ခိုင်နေကြတယ်ဟိုမှာတည်လားအဲအကြောင်းအခုလိုမျိုးတဖန်ဝစ်တွေလဲလာတယ်အဲတဖန်ပြန်ယူဝစ်တွေလဲလာတယ်ဆိုတော့မြင်ရတဲ့အချိန်မှာအဲကျွန်တော်တို့ဓမ္မကပို့ပြီးတော့အာတာလာနေပြီဆိုတော့အတိလည်းရစီတယ်ပေါ့နော်အဲကျွန်တော်တို့ရွေးချယ်ခဲ့တဲ့လမ်းအတွက်ကျွန်တော်တို့ဂုံယူရတယ်စီဒီယန်တွေရွေးချယ်ခဲ့တဲ့လမ်းအတွက်ဂုံယူရတယ်ပေါ့နော်အဲ့တော့အဲ့ဒီဟာနဲ့ပတ်သက်လို့ဘူးပြောချင်တာဘာပါရှိလဲဘုံလဲကျွန်တော်တို့အားရမယ်လို့ပြောချင်တာဘာရှိလဲဆိုညီလေးကပရမသုံးပေါ့နော်ဟုတ်ပရမသုံးကအာနာသိမ့်သိမ့်ချင်းမှာညွန်ကြားချက်တခုထွက်လာတယ်ဟုတ်မင်းရောက်လာရင်ဘာညွန်ကြားလဲဆိုတော့ဟိုတထဲကဒီစစ်ဒီအရာရှိတွေရဲ့မိသားစုဝင်တွေကဟိုကိုဘိုးတို့အဖေအမေပေါ့နော်ဟုတ်အဖေအမေညီကောင်မောင်တို့မှအပြင်မှာနေရတာမလုံခြုံဘူးဆိုရင်တဲ့သူကနီးစက်ရတက်စခန်းမှာအော်အော်နီးစက်ရတက်မှာဟုတ်တယ်ဟုတ်တယ်အဲဟုတ်တယ်တော်ပြီးနေလို့ရပါတယ်အဲဟုတ်တယ်ဟုတ်ပြီကိုအဲ့ဒီအစင်းနေလို့ရပြီဟုတ်ဘူးဘယ်သူကျွေးမှာ
ဘသူကြီးမှာအဲဘုံမူရဲ့အဖေနဲ့အမေကိုရကြီးတက်မထားမလားမထားဘူးဟိုဘားတိုင်းမှာဒုမို့နိုင်ငံမှာအင်းတနေ့ရမောပြီးရင်သူတို့အစင်တင်ဟိုအစင်ပြေတဲ့အချိန်မှာပဲလာကြည့်မှာဟုတ်တယ်အစင်မပြေတဲ့အချိန်ဆိုလာမကြည့်ဘူးအဲ့တော့ဒီစစ်တပ်ရဲ့သဘောတရားကတော့ရှင်းတယ်ဒီလိုမျိုးပဲဟွာဖြစ်မှာပေါ့နော်အဲဆောင်းလိုက်ညီလေးပြောလို့အဲ့တော့ဒီနန်းစီဒီယန်တွေကိုသူတို့ပြန်ကြည့်မလားဆိုတော့တစ်ချိန်လုံးသူတို့တွေအခုအနာသိမ့်တဲ့ကာလ၃နှစ်လုံးလုံးနန်းစီဒီယန်တွေသူတို့တွေအလုပ်လုပ်ပေးခဲ့တယ်။ဒါပေမဲ့အခုနန်းစီဒီယန်တစ်ခုခုဖြစ်တယ်ပြန်မကြည့်ဘူး။ပြန်မကြည့်ဘူး။ဟိုဟာဖြစ်တယ်ဘယ်လိုပြောရမလဲ။ဒလန်တွေဒီအုတ်ကြီးတွေဘာတွေပြီးရင်ပြည်သူစစ်တွေဘာတွေပြီးရင်ဟိုဟာပြူသောတိတွေဘာတွေအရှင်းခံ။အဲ့မှာဒီဟိုဟာကစစ်ကောင်စီကသူတို့တွေဘာလုပ်ပေး။ဘာလုပ်ပေးလို့လဲဟုတ်တယ်နော်။ဘာလုပ်ပေး။အဲ့ဒါကိုကြည်ကျင်အဖြစ်စစ်ကောင်စီဘောမှာအာကိုတင်မအာကိုတင်ပေါ့နော်ဟုတ်တယ်သူတို့မမရသည်မရသည်မင်းဒါမှမရဘူးဟာသူကတစ်ဖက်ကောက်ပိတစ်ဖက်ကောက်ပိနေတာဟုတ်တယ်အဲအဲ့လိုမျိုးဖြစ်နေပေါ့နော်အဲ့တော့ဟိုဒီကိစ္စနဲ့ပတ်သက်လို့ပြောရမယ်ဆိုလို့ရှိရင်ကြီးတယ်ဒီနန်းစီဒီယန်တွေကိုဟိုလုတ်တဲ့အလုပ်ကလည်းဒါအမှန်တရားပဲဟုတ်ပြီးရင်စီဒီယန်တွေကိုပြန်ပြီးတော့မှတာဝန်ပေးရမယ်ဆိုတဲ့ဟာလည်းဒါအင်အင်မတန်ကောင်းတဲ့လုံရက်လို့ပြောရမှာပေါ့နော်ဟုတ်တယ်ပြီးလို့ရှိရင်သူတို့ဒီတည်င်းပေါ့နော်အဓိကကတရင်ရုံမှာအင်မတန်အရေးကြီးတယ်ဆိုတာဒီလာရှုမှာတော်ပြီးပေါ်လွင်တယ်ဟုတ်လာရှုမှာတော်ပြီးပေါ်လွင်တယ်ဆိုတာဘာကြောင့်လဲဆိုတော့လာရှုကဒီကြက်ဟန်ယုံဟုတ်ဟုတ်ဟိုတွန်လိုင်းတက်ဖွဲ့ကတင်းစီရမိလိုက်ကောဟုတ်ရမိလိုက်တဲ့ချိန်မှာစီးရင်နေဆွဲထုတ်လိုက်အဲဆောက်ဆန်နေဆွဲထုတ်လိုက်ဆွဲထုတ်လိုက်ပြီးတော့မှဟိုဘယ်ရက်ွက်ရဲ့ကြက်ဟန်ပြည်တော်သူကြက်ဟန်နေဖွံ့ဖြိုးရေးပါတီဥက္ကဋ္ဌကဘသူဖုန်းနံပါတ်ဘလောက်ဖုန်းနံပါတ်ဘလောက်အဲ့အိမ်သွားပြီးတော့ချိတ်ပိတ်တယ်။ပြီးအဲ့အိမ်မှာတက်တွေဝင်ထိုင်ပလိုက်ပြီးရောလားဝင်ထိုင်ပလိုက်လို့လေအဲ့အိမ်ကိုဘုံသွားခြင်းမလို့မစင်းသားနဲ့အညီ။အဲ့အိမ်ထဲမှာနေခြင်းမနေမှာဟုတ်တယ်။အဲဒီကဟိုရိုးရှင်းရှင်းစင်းစားရင်ချက်ကောင်ကြီးရောက်ကောင်ကြီးကအဲ့ဥက္ကဋ္ဌအိမ်မှာဒီကောင်ကြီးရှိနေမှာပဲမဟုတ်ဘူး။ပြီးွားရင်သူကသူတော်လိုင်းတက်ဖွဲ့လေလေလေးရဲ့မင်းတို့လောက်ညံမဘူး။မင်းရောလည်းလေတယ်နောက်ပြန်လေခြေသေးဝင်နောက်ပြန်လေနဲ့အဲ့လိုမျိုးပေါ့နော်အဲ့တော့တော်လိုင်းတက်ဖွဲ့တွေကဟိုပါဖြစ်တယ်ဒီအခုဆိုလို့ရှိရင်ဒီကျန်းခံရေးပါတီဝင်နေရဲ့တကက်နေရအထင်ကြီးရနေရအကုန်လုံးကိုဝင်ပြီးတော့ဟိုပါဖြစ်လိုက်ဟုတ်ပြီးပြတော့ပြီးစီဒီအန်တွေကိုပြန်ပြီးတော့တောင်းဝင်ပေးရမှာဘယ်လောက်ထိညီနေဟုတ်တယ်ဟိုပျော်တရားကောင်းနေဟုတ်ဖြစ်ရလဲဆိုတာကိုနော်တခြားစဉ်းစားကြည့်မယ်ဆိုလို့ရှင်ဒီစိမ့်နေတွေးမယ်ဆိုရင်တကယ်ကြည်နေဆရာတကယ်ကြည်နေဆရာအဲငါတို့တွေကလာချိုကနေစီဒီအန်လောက်လာခဲ့ဒီရှင်ပြန်လို့ရပြီဟုတ်ဟိုကကောင်းကောင်းသူအဲ့မှာအာနာ3ရက်ရှိရညီလေဟုတ်တယ်မှာဒီတရားရှင်အာနာအိုချိုရဲ့အာနာပြီးရင်ဗနာရဲ့အာနာဒီအာနာ3ရက်ရှိရချိန်မှာအခုတရားရှင်အာနာဆိုရင်စပြီးတော့မှာလုံးနေပြီပြီးရင်လာတော့မယ်လာပြီအိုချိုကြီးအိုချိုကြီးအဲ့ဒါပြီးရင်ဗနာရဲ့အာနာအကုန်အဆင်ပြေကောင်းစင်ပြီအဲ့အတွက်သွားတင်ပြီလို့ဒီ CDN နေအကုန်လုံးလဲ CDN နေအကုန်လုံးသာဒီလာချိုဘက်ကဆံမြောက်ဘက်ကလာခဲ့တဲ့ CDN နေကိုသွားတင်ပြီအကိုဒီလဲကိုဒီ CDN လုတ်လာခဲ့တဲ့နေမြေတွေလုံမြောက်ပြီဆိုလို့ရှိရင်ကိုဒီလဲသွားပြီးတော့မှတချို့နေရာတွေမှာအကိုဒီကအဲ့လိုမျိုးအဲ့စစ်တပ်ထဲမှာ Federal Dam တော့မှာဒီလိုမျိုးယာတုတွေပြန်ပြီးတာဝန်ထမ်းဆောင်ကြီးလို့မဟုတ်ဘူးကျန်တဲ့ CDN နေကိုဖိတ်ခေါ်ပြီးတော့မှအဲ့တော့ចောင်းဆရာမှចောင်းဆရာတွေကစာတင်ဆရာဝန်ကစိတ်ကူအဲမိတကမိတတောင်းရဲ့ယထာတောင်းဝင်ထမ်းဆောင်ဆိုတဲ့ဒီလိုမျိုးတွေပေါ့နော်ကျမ်းကျမ်းမာရေးဦးစီးမှုအလုပ်လုပ်အဲအဲ့လိုမျိုးတွေပေါ့အိုကြီးကအိုကြီးလှုပ်လှုပ်အဲဆိုတဲ့ဟာတွေပြန်ပြီးတော့ဒါဖန်တီးရမယ့်အချိန်ကြီးနီးလာပြီလို့ပြောလို့ရတာပေါ့ဘုံကဟိုအမှန်တရားပြန်ပြီးရေးတာလာပြီဟုတ်တယ်အဲ့တော့အမှန်တရားဘက်ရက်တည်ခဲ့တဲ့သူတွေရဲ့ဒါလုံးဝကျန်းကျန်းခံနိုင်ခဲ့တဲ့ဒါဇွဲနဲ့လုံနိုင်ခဲ့တဲ့အရာတွေကြော်ဖြတ်နိုင်ခဲ့တဲ့အရာတွေကအခုတော့အရာထင်လာပြီပေါ့နော်ဟုတ်တယ်ဟုတ်တယ်ဘာဖြစ်ဖြစ်ဒီဟာအလကားမနေပါဘူးပေါ့နော်အမှန်တရားပြန်ပြီးတော့အရေးတာလာပြီဆိုတဲ့အချိန်မှာကျွန်တော်အားလုံးပြောရမယ့်ဟာတွေကအများကြီးဖြစ်လာပါပေါ့နော်အဲပြီးရင်ဘုံကဒီခုဒါစာရွက်စာတမ်းကိစ္စပေါ့နော်စာရွက်စာတမ်းကိစ္စဆိုရင်အရင်အရေးကြီးတာပေါ့နော်အဲကျွန်တော်ဒါအခုဒီမျိုးသိမ်းတိုက်ပွဲတွေအခုခြားကြတယ်တကောင်းဆိုရင်စော်တယ်ပေါ့နော်စော်တဲ့အချိန်မှာ64ဦးဒါကန်းနဲ့ပြီးရင်ဒါ30 20အရှင်ဖမ်းမိတယ်လက်နက်မျိုးစုံ83လက်တင်စီရမိတယ်ပြီးရင်နှစ်ထိုးအိမ်မှာဆိုလဲစစ်တပ်က30ကျော်ကန်းနဲ့ပြီးရင်3အရှင်ဖမ်းမိတယ်28လက်ရအဲတခြားနေရာတွေမှာလည်းအများကြီးပဲပေါ့နော်ဒီလိုအောင်ပွဲတွေအများကြီးရကြအဲ့ဒီနေရာတွေနည်းပြန်စဉ်းစားကြပါဦးကတော့မြေပြန့်နေရာ
ရေပြက်နေရာတွေအထိပါအကြောင်းတပ်ဖွဲ့တွေကထုတ်ဖောက်ဝင်ရောက်တိုက်ခိုက်လာနိုင်ပြီပေါ့နော်အဲကြတော့အဲဆာရဆာတန်ကိစ္စလေးကြော်ပြောရမှာပေါ့နော်အဲကျွန်တော်ရှေ့ပိုင်းနေမှာဆိုလဲအဲချို့နေရာတွေမှာကျွန်တော်တိမ့်ပိုက်ပြီဆိုတဲ့အချိန်မှာကျွန်တော်တော်လိုင်းတပ်ဖွဲ့တွေကဒီစစ်တပ်နဲ့ပတ်သက်တဲ့ဟာဆိုရင်တခုမှကြည့်မရဘူးကြည့်မရတော့ဂုံကိုင်တာဂုံကိုင်တာပေါ့နော်အဲလွတ်ပြက်မယ်မီးရှို့ပြက်မယ်အဲ့လိုမျိုးသူတို့ကသုံးဆောင်နေပေါ့နော်အဲတကယ်တမ်းကျတော့အဲ့ဥစ္စာတွေကအရင်ရေးကြီးတယ်ဆိုတော့ကိုတကယ်ဟိုဟာဖြစ်တဲ့လူတွေကနားလေတယ်ပေါ့နော်နားလေတော့ကျွန်တော်တို့လည်းတက်ဖွဲ့တွေအနေနဲ့လည်းအဲ့ဟာတွေကိုခုချိန်လောက်ဆိုရင်တော့သဘောပေါက်နားလေနေလောက်ပြီလို့တော့ယုံကြည်တယ်ဒါလေးကိုမမေ့မလျော့ပေါ့နော်မမေ့မလျော့အာကျွန်တော်ဒီချက်လက်တွေကအသုံးပြုရမယ့်ဟာတွေအများကြီးရှိတယ်ဆိုတော့သိစေချင်တာဟိုကဘာလို့လဲတက်တက်နဲ့တက်ကဆက်နေရအောင်ဆက်နေတယ်တမတစ်ခုအောက်မှာတန်ရင်ဆင်ရင်ရှိရင်အဲ့တန်ရင်ဆင်ရင်ကတစ်ခုနဲ့တစ်ခုဆက်နေတာအဲ့ပြီးရင်ဒါစီယိုရင်းနေမည်ဆိုလဲဒါဘယ်သူစီယိုရင်းနေမည်ဒါကျွန်တော်တို့စီယိုရင်းနေမည်ကဘယ်ဟာအဲ့လိုမျိုးမြေပုံကားချက်တွေရှိရပုံပါတရားအဲ့ဆိုရင်အဲ့တို့တော့လာလှူရှားနေတဲ့နေမျိုးတွေကဘယ်နေမျိုးဖြစ်တယ်မြေပုံမျိုးဘလောက်ကနေဘလောက်ထိရတော့ဒါသူတို့ရဲ့ပိုင်တဲ့နေမျိုးဖြစ်တယ်အဲ့တို့စိုးမိုးရမယ့်နေမျိုးဖြစ်တယ်အဲ့အဲ့ရနေဟိုဘက်ကိုဆက်သွားမယ်ဆိုရင်အဲ့ဘယ်အပိုင်းကနေစရင်တော့ဘယ်တက်ဖြစ်တယ်အဲ့အဲ့လိုမျိုးပုံစံမျိုးတွေကစကျွန်တော်ကမြေပုံတစ်ချက်မှကြည့်လိုက်ရင်ကိုပဲသိတာစီတဲ့ဟာကြီးကျွန်တော်နေနေမိမြင်နေတတ်မှတ်ထားတာရှိတော့ဘူးအဲ့အဲ့အဲ့ဒါတွေသိတာစီပေါ့နော်အဲ့ပြီးရင်ဒါတစ်ဖက်တက်တည်းရဲ့လှူရှားမှုတွေကစကျွန်တော်ဒီဘက်တက်မှာသူကပါလာတာရှိတယ်အချို့ဟာကြီးဆိုရင်ဘိုသိမှာပါဒါလှူရှားစစ်ကြောင်းဆိုအဲဘယ်နေရာဘယ်သူဦးစီးပေါ့နော်ဒါဒီဘက်တက်ကဟာပဲရတာဒါပေမဲ့ဟိုဘက်တက်ကအချက်လက်တွေပါလာတယ်အဲ့ကြတခုနဲ့တခုဆက်ဆက်နေတာပေါ့နော်အဆက်ဆက်နေတော့အဲ့လိုဟာမျိုးတွေမှာကျွန်တော်စားရစားတဲ့နေရာဘယ်လောက်အရေးကြီးတယ်ဆိုတဲ့ဟာမျိုးပေါ့နော်အဲ့ဒါလေးကိုသတိပေးပေးပါအဲ့ဒါသတိပေးရမယ်ဆိုလို့ရှိရင်ဘယ်လောက်ဒီအရေးကြီးလဲဆိုရင်ဒီတင်ကန်းကြီးညောင်ဖြစ်စင်တဲ့စားထိုးပြီးပြောမအောင်ဟုတ်တင်ကန်းကြီးညောင်ဖြစ်စင်မှာတို့ပရမသုံးတိုက်လိုက်တာအခါမှ395ဟုတ်395အရင်ဆုံးတိုက်လိုက်တယ်ဟုတ်အဲ့မှာသူနဲ့ကဲ့ရဲ့356ချန်စီယိုကရဲ့356ပြီးရင်နောက်ကျော်ဖင်ရင်တိုင်းတင်ကန်းကြီးတော်ဖြူပါဟုတ်တယ်ပြီးရင်ဟိုဘက်မှာဆိုရင်390ဒီဝေရှမ်းမဲပလက်ဘက်ကိုထွက်တဲ့လမ်းမှာ390အဲ့တော့ဒီ395ကိုတိုက်ပြီးရတဲ့အချိန်မှာအဲ395တိုင်ရင်မှုရုံငန်းနဲ့မြေပုံကြီးဟုတ်သူကမြေပုံရဲ့ site ကတော့သူကပုံမှန်တုံးကြတော့ရှစ်ပေပတ်လဲပဲဟုတ်ဟုတ်ရှစ်ပေပတ်ဘာလို့ဆိုတော့ဒီမင်းအောင်လိုင်း CD တွားရှင်းလို့ရှိရင်ရှစ်ပေပတ်လဲနေပဲရှင်းကြတာဟုတ်ဟုတ်အဲ့ရှစ်ပေပတ်လဲမြေပုံမှာပါတဲ့မိုင်းဝင်းတွေကို395ကိုတင်ထားပြီ396ကမိုင်းဘယ်နှမ်းမှာရှိရယ်390ကမိုင်းဘယ်နှမ်းမှာရှိရယ်ဖြူအားမိုင်းဘယ်နှမ်းမှာရှိရယ်ဆိုတော့အဲ့395ကမြေပုံကိုကြည့်ပြီးတော့မှချက်လက်တွေကုန်ရချက်လက်တွေကုန်ရအဲ့တော့တချို့ကကြတော့စစ်ကွေးယူနီဖောင်းတွေမီးရှို့မယ်ဒါစစ်ကွေးရဲ့စားရစားတွေမီးရှို့လိုက်မယ်ဆိုတဲ့အလုပ်တွေကတော့ဒါအမှန်တမ်းပြောဆိုမလုပ်စစ်ခြင်းဘူးဘာလို့ဆိုအဲ့ဒီစာအုပ်တွေဒဲမှာစီမံချက်တွေဆွဲထားတာရှိတယ်ဟုတ်တယ်ဟုတ်တယ်ဒီတမတမအောက်မှာဆိုလို့ရှိရင်ကိုဟိုတမတမအောက်မှာ10ရင်းရှိတယ်ဟုတ်တရင်တရင်ကိုဝင်သိမ်းပြီးွားပြီဆိုလို့ရှိရင်အဲ့မြေပုံမှာတရင်10ရင်းရဲ့အချက်လက်တွေပါတယ်ပါတယ်ဟုတ်တယ်သူက10ရင်းဘယ်နေရာမှာအခြေစိုက်တယ်ဆိုတာပါတယ်ပြီးွားရင်အဲ့တိုင်မှုဂျုံကန်းရဲ့ထိတ်ဆုံးစပွဲပေါ်မှာတင်ထားတဲ့စာအုပ်ထဲမှာစီမံချက်တွေပါတယ်ဟုတ်လဲဆောင်းညီလေးပြောတဲ့ထဲမှာလည်းပါတယ်ဒီအစည်းအဝေးနေမြေဟုတ်တယ်ပရမသုံးဂွင်းသီးလေးကတရင်နေနေမိတ်ဟုတ်အညူရောင်နဲ့ပြထားတယ်တရင်နေနေမိတ်ပြီးွားလို့ရှင်တခါထပ်ပြီးတော့မှအဲ့ဒါကြီးတာကစီဝင်းနေနေမိတ်ဟုတ်အဲ့စီဝင်းနေနေမိတ်စီဝင်းနေနေမိတ်ပေါ်မှာဒေါင်းလေးတော့မှသူကမြေပုံညှုံးလေးတွေဟုတ်တယ်ရေးထားလိမ့်မယ်အဲ့မှာဟိုထိတ်ဆုံးစပွဲပေါ်မှာတင်ထားတဲ့စာအုပ်ထဲကအကြောင်းအရာတွေကအဲ့ဒီတရင်ဆယ်ရင်နဲ့ချိတ်ဆက်နေတယ်ပြီးအဲ့တရင်ဆယ်ရင်အချက်လက်တွေကိုဒီထဲမှာထည့်ထားတယ်ဟုတ်တယ်အဲ့တော့တရင်ဒီရင်ရပြီဆိုရင်ဆယ်ရင်ရတာ ਨੇ တော်တူတယ်ချက်လက်ပိုင်းရတော့အကုန်တိသွားပြီ။ channel တွေဘယ်ကောင်ကဘယ်မှာဘလောက်အင်အားဘလောက်ရှိရယ်ပြီးရင်မိုင်းခွင့်ကသူတို့စီမှာဘယ်နေရာမှာခင်းထားတယ်ပြီးရင်သူတို့မှာအင်အားဘလောက်ရှိရယ်နောက်ချိုင်အင်အားဘလောက်ရှိရယ်ငါတို့ဝင်တိုင်းမယ်ဆိုရင်ဘယ်လိုလုပ်လို့ရမယ်ဆိုတဲ့အချက်လက်တွေလည်းအများကြီးရနိုင်တာဖြစ်တဲ့အတွက်အဲ့တော့ဟိုဒေါသကိုနောက်မှထားပါဘောနော်ဒေါသကိုနောက်မှထားပြီးတော့မှခံစားချက်ပေါ့နော်အင်းခံစားချက်ကိုနောက်မှထားပြီးတော့မှဒီစာရွက်စာတမ်းတွေစာအုပ်တွေမြေပုံတွေရပြီဆိုလို့ရှိရင်မိမိရှုပ်ပါနဲ့မပြက်စီးပါနဲ့ဟုတ်တယ်နော်ဟုတ်တယ်နေအဲ့ဒါလေးကိုဓာတ်ပုံရိုက်ပြီးတော့မှတီကျွမ်းတဲ့လူတွေကိုလှမ်းမေးပါဟုတ်ဓာတ်ပါအောင်ဆိုလိုတာလေဟုတ်ဓာတ်ပါအောင်ဆိုလိုတာလေဆိုရဲဟာပေါ့နော်ညီလေးတစ်ခါဟိုဖြစ်လို့ပေါ့ကို့ဟိုပုံလေးပြပြီးတော့မှသူအိတ်ထဲရရတဲ့ဟိုဟာလေးပေါ့ဆားလေးမှသူကတင်းနာနေဆိုဘာလုပ်ပြီးထွက်ရမလဲအင်္ဂါနေ့ဆိုဟိုရေမှန်ရရရရရရအဘုတ်ဘူးနေဆိုရေမှန်ကြည့်ပြီးထွက်ရမလဲဆိုတော့ဒီဟိုဟာလေးကို့အင်ရစီပိုင်းနေဟိုဟိုကြောက်စီတယ်ဒါမှမဟုတ်ရေကန်ထဲကိုကခေါင်းလေးငုံပြီးတော့မှကိုမျက်နှာကိုပြန်ကြည့်ပြီးတော့မှခရီးသွားမယ်ဆိုတော့အားမျိုးအဲ့လိုမျိုးသူတို့မှတခုခုတည်းတော့အဲ့ထဲမှာထည့်ထားသလိုစားရဲစားတဲ့နေမှာလဲအ
ထောက်ကူဖြစ်တယ်အဲ့တော့ဒီဟာဘာကိုရည်ညွှန်းလဲဆိုတာကိုမေးပါမြေကျွန်တော်တို့မသိရင်လည်းမဖြေနိုင်လည်းကျွန်တော်တို့လည်းတီးကြွတဲ့လူတွေကိုလှမ်းမေးပေးမယ်ဒါမှမဟုတ်ကျွန်တော်ဖြေနိုင်လည်းကျွန်တော်ဖြေပေးမယ်ဒါမှမဟုတ်တခြားတီးတဲ့လူတွေကိုမေးမယ်ဆိုလို့ရှိရင်လည်းပူကောင်းပေးမယ်နော်ပူကောင်းတာပေါ့နော်အဲအဲ့ကိစ္စနဲ့ပတ်သက်လို့ဒေါသရှေ့မထားစေချင်ဘူးနော်ဟုတ်ဟုတ်အဲအဲ့တော့ဒါကတော့ဒါကျွန်တော်ဒီရက်ထဲအတက်ဆရာလေးတွေပေါ့နော်အတက်ဆရာလေးနဲ့ပတ်သက်လို့ပြီးရင်ကျွန်တော်တော်လိုင်းတက်ဖွဲ့တွေဒါသတိထားရမယ့်ဟာတွေပြီးရင်သိထားရမယ့်အကြောင်းအရာလေးတွေကိုမေ့လျော့နေမှာဆိုလို့ဆရာလို့တော့မဟုတ်ဘူးပေါ့နော်ဒါကျွန်တော်အဖွဲ့တွေကထိုက်တဲ့တော့တော့သိနေကြပြီအဲဒါမဲ့လည်းဒါကျွန်တော်ခစားချက်တွေရှေ့ရောက်သွားတဲ့ခါကျရင်အချို့ဟာတွေတော့ရထားပြီးသားဟာတွေကနေမှာပေါ့နော်တော့အတုံးပြုတ်နိုင်တဲ့အရာတွေကိုမိလျော့သွားမှဆိုလို့ဒါလေးတွေကိုပြန်ပြီးတော့ကျွန်တော်လည်းအသိပေးခြင်းဖြစ်ပါလေပေါ့နော်အဲ့တော့ဘလိုပဲဖြစ်ဖြစ်ကျွန်တော်ရှေ့ဆက်ပြီးတော့ဒီတလိုင်းပြီးဆုံးတည်တိဆက်ပြီးတော့သွားကြပါမယ်ပေါ့နော်အားလုံးပဲကျေးဇူးတင်ပါတယ်